ဗဟုသုတကတော့ဘာရလဲဆိုတော့ဒီဇလန်းမှာဒီလိုဟိုကိုရီးယားမြန်မာလူမျိုးဖြစ်ပေမဲ့မြန်မာမှုကိုတိတ်ပြီးတော့အများကြီးဟိုဘယ်လိုပြောမလဲမတွေးတော့တော့ဘူးပေါ့နော်ခင်းနဲ့အညီခင်းတော့မဆန်ပေမဲ့ခင်းနဲ့အညီနေနေကြတာပေါ့ဒါပေမဲ့တဏ္ဍာခါးချောင်းတိလာတဲ့အချိန်မှာအခုရိုက်ကွေးကပြန်လာပြီတဲ့တောက်လျှောက်တဏ္ဍာခါးလိမ့်တာအိမ်မှာတဏ္ဍာခါးလဲဆိုတော့အသားရည်လဲမဲသွားတာဟုတ်အိမ်မှာနေတဏ္ဍာခါးပဲလိမ့်ပြတာမင်းတို့သိတာတဏ္ဍာခါးအပူငိမ့်တယ်လို့ပဲသိတာလေအဲသူ့ရဲ့ဥစ္စာဒါနတ်သားဆိုလဲအနတ်အရသာအခါဒါပဲသိတာလေသူကနတ်သား17ပါးဒီတဏ္ဍာခါးမှာနတ်သား17ပါးရဲ့အနအရသာစိတ်ပုံပုံကြီးအကုန်ပါနေတာအဲဇလန်းရိုက်တဲ့အချိန်မှာအော်ကွာမဆီယမအရန်တော့ရပါပဲဆီယမမရဘူးဆိုတော့အဲမင်းတို့ဆိုစာဖတ်တဲ့လူတွေဟိုစာဖတ်တဲ့လူတွေတော့မှဒီတဏ္ဍာရဲ့ဒီလောက်အသုံးဝင်ပုံနေနောက်ဒီလောက်ပါတဲ့ဘယ်လိုပြောရမလဲသူ့ရဲ့ဟိုပေါင်းနန်းသာဘယ်မှာပါတာတွေမသိဘူးပေါ့နော် ALPX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့ခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ ALPX Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996509849 ကိုဆက်သွယ်ဆောင်ရွက်ပေးမြင့်နိုင်ပါတယ်ရှင်။ဟုတ်အဲဒီနေ့ကမင်းတို့ရဲ့ဇလန်းတွဲတာပြီးဆုံးကြောင်း EC ကြောင်းပေါ့နော်မီဒီယာမိတ်ဆက်ပွဲလေးပေါ့မင်းတို့ကဒီဇလန်းတွဲမှာတမချူဆိုတဲ့ဇက်ကောင်လေးကနေပေါင်ဝင်တင်ဆောင်ပေးပါမယ်ရှင်။ဇလန်းလေးကတော့ပြောရရင်ကျေးလက်မြမမှုပေါ့နော်အခုဘက်ဒီဘက်ခေတ်မှာအဲဟိုပြောမယ်ဆက်ဒီဘက်ခေတ်ဇလန်းနေတဲ့မှာမတွေ့ရတော့တဲ့အဲဟို type လေးပေါ့နော်ပြီးတော့ဒီမြမလူမျိုးတွေနဲ့ခွဲခြားလို့မရတဲ့တဏ္ဍာခါရဲ့အဓိကအသုံးဝင်ပုံရယ်ပြီးတော့ရဲ့တဏ္ဍာခါကိုဒါဆွဆွမြမြဲတဏ္ဍာခါနဲ့ပတ်သက်တဲ့ဇလန်းနေတဏ္ဍာခါနဲ့ပတ်သက်တဲ့ဒါလူနေမှုဘဝလေးတွေကိုဒီဇလန်းထဲမှာကောက်ကောက်မြင်ရမှာမရှင်ရွာလိုက်လာမှာပဲတမချူစစ်ကိုမြင်ရတော့မဟုတ်ပါဘူးဟဲ့ရန်တွတ်တဲ့အမအောင်ငါချစ်လို့စနေတာပါကြည့်ပါလားစိတ်ဆိုးပြီးထွက်သွားလိုက်တာဒီဇလန်းထဲမှာညီမကတော့တမချူဆိုတဲ့ဒါမျိုးကနေပြီးတော့ចောင်းတက်ပြီးတော့ပြင်လာတဲ့ပညာထက်အဲဟိုမိမငယ်လေးတူပေါ့နော်ဇလန်းထဲမှာကဟိုထဏောင်းကြီးဆိုတဲ့ဇလန်းထဲမှာဇလန်းထဲကထဏောင်းကြီးဆိုတဲ့အဲဇက်ကောင်လေးနဲ့တမချူနဲ့ကညီမတွေအဲ့ထဲမှာမှညီမနှစ်ယောက်ရဲ့ညီအိမ်နဲ့အိမ်နေမှာဆိုရင်ဒါညီမတွေဖြစ်လေးဖြစ်တာရှိတဲ့ကတော့ကစားလေးဒါလေးတို့ချစ်စရာဟိုအတွင်ကြီးလေးနဲ့တွေ့ရမှာပါရှင့်။ဘာကြီးမိရလောက်ရလဲထဲ့ပြော။အမလေးတော့မသိကြောက်ကြောင်စိတ်ကိုသူကပဲထောက်ပံ့နေတယ်လို့လို့လေ။အမမရွှေဘလောက်ချီချီမိသားစုစီကိုမရောက်ပါဘူး။မတရားရှိတာပေါ့။အမတရားဆိုမတရားမတရားဟိုနေဘယ်လိုပြောမလဲ။ allergic ရှိရယ်။အလုံးကအေးအေးတမ်းမခံနိုင်။သွားရိုက်တဲ့အချိန်မှာကဒါညာဘက်ပေါ့နော်။အော်မိတိလာဘက်ချာအဲ့ဒီဘက်ချာမှာတွားရရတယ်ပြီးတော့အပူဝေးမမျှတော့နှာတရွှွှွအမြဲတမ်းဖြစ်တယ်အဲကိုယ့်ရဲ့စီးရောက်ပြီဆိုရင်ဒီနှက်ကမရဘူးထွက်တာအမြဲတမ်းအဲ့ဒါလေးကတော့ဒါအမြဲတမ်းမှတ်တရဖြစ်နေမှာလေးပေါ့နော်ပြီးတော့ဒီဇလန်းထဲမှာဆိုရင်တို့အဲပြောရရင်မတရဒီကနာလို့ပြောလို့ရပါဘူးနော်ဇလန်းတို့ကဒါပထမဆုံးတရုပ်ဆောင်တာတရုပ်ဆောင်ဖြစ်တဲ့အတွက်ကင်မရာခိုးတဲ့အကြည့်လေဒါတွေကတိမပိုင်နိုင်သေးဘူးအဲ့ဒီအချိန်မှာဒါဆက်အခွဲအမြဲတမ်းမတည်ဘူးအမက်တီးရဲ့ကင်မရာခိုးမယ်နော်ခိုးမယ်ဆိုတော့အမြဲတမ်းអော်ပါတယ်ဆက်ပွဲနဲ့ကတော့အများဆုံးမတရားရှိပါတယ်ရှင်ပို့တာပါဟုတ်စဉ်ညိုက်လာပို့အောင်နင်တို့အရင်ကန်ငါးပါလုံလို့ဝမ်းရည်ကိုဖြည့်ရှင်းရပြီမယ်ငါတို့တာမီဒီရောမှာမတော်မတရားဘာတစ်ခုမှမလုပ်ခဲ့ဘူးအခက်ခဲရလို့တော့ရှိရလို့တော့ပြောလို့မရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဇလန်းဒီမင်းတို့သွားတာတီးနဲ့သွားကြပါဗောနော်တီးမှာက producer လည်းပါတယ်အဲဒီလိုသွားရိုက်တဲ့အချိန်မှာပြီးတော့ဇညွန်ဆီယမမေခိုင်လည်းပါတယ်။နောက်ကိုတိုးဆောင်တော့အကုန်လုံးကပင်မေးကြတယ်။ပြီးတော့မင်းတို့နဲ့တူနေပြေကောင်းစုတန်းလို့ဒါပိုင်ပိုင်စုဆန်လို့ဆိုလဲမင်းတို့ကဒါအတင်းဒါလေးကတော့ဘလို့လို့တယ်ဘလို့လေးပြောတော့မင်းတို့ကမော်လမြိုင်သူဖြစ်တဲ့အတွက်ခိုင်ညာစကားပြောရင်အတန်လေး flow လေးလေးကအများကြီးလို့တာပေါ့နော်။အတန် flow ဟာစတာသူတို့ပင်မေးကြပါတယ်။အဲသူတို့အကုန်လုံးကဟိုတီးဖွဲ့ရဲ့အကူအညီနဲ့ပဲအားလုံးစီပြေသွားပါလိမ့်ရှင်။ပြင်ဆင်မှုအပိုင်းကတော့မင်းတို့စပြီးတော့ရိုင်းရမယ့်အချိန်နဲ့အစားပြီးတည်တဲ့အချိန်နဲ့ရရမဲ့အချိန်ကတော့အရန်ကတ်တာပေါ့နော်အဲကတ်တယ်ဒါပေမဲ့အဲဟိုဒီမင်းတို့စက်ခရီးရတဲ့အချိန်မှာဟိုသူမင်းတို့ပြောရလေးရကြတော့ပုံမှန် flow ပဲပြောရတာတခြားဇက်ကောင်လေးရကြတော့တကယ်ကိုအညာဒေတာကျေးလက်ဒေတာရဲ့စကားအသုံးလုံးလေးတွေတုံးရတာပေါ့နော်တုံးရတော့မင်းတို့ကတော့တအားကြီးကိုချုပ်တင်ပြင်ဆင်ရတာမရှိဘူးပေါ့ဒါပေမဲ့တခြားမင်းတို့ ਨੇ ဟိုသူတို့တယောက်ဆောင်နေတာလူပညာညီမတွေကတော့ဟိုပို့ပြီးတော့စူးစမ်းရပါဘူးမင်းတို့ထက်ဟုတ်ဘဟုဒုတာတော့ဘာရလဲဆိုတော့ဒီဇလန်းမှာဒီလိုဟိုကိုရီးယားမြန်မာလူမျိုးဖြစ်ပေမဲ့မြန်မာမှုကိုတိတ်ပြီးတော့အများကြီးဟိုဘယ်လိုပြောမလဲမတွေးတော့တော့ဘူးပေါ့နော်ခင်းနဲ့အညီခင်းတော့မဆန်ပေမဲ့ခင်းနဲ့အညီနေနေကြတာပေါ့ဒါပေမဲ့တဏ္ဍာခါးအကြောင်းသိလာတဲ့အချိန်မှာအခုရိုက်ကွေးကပြန်လာပြီတဲ့တောက်လျှောက်တဏ္ဍာခါးလိမ့်တာအိမ်မှာ
ตั้งนานแล้วไม่รู้แต่ไอ้เรื่องเมย์ตัวเราพ่อนี่น้องอ่ะเงี้ยลีเดียเนี่ยมาหนีด่าเลยเนี่ยมาก็ปูโซน่ะพ่อนี่หนีด่าเนี่ยน้องพ่อเรียนเงี้ยร้องสวยปูตั้งนานลูกพี่สาวตั้งนานเขาอ่ะมีอายุเลยพี่องค์สี่เดียวช่วยเอาเท่าเลยถ้าเงี้ยลีเดียเนี่ยจีลาไอ้ที่ตั้งนานเนี่ยมาเปียกเขียวกันเนาะ นับวันก็คือช่วยที่แต่ที่นิ้วพ่อยาวแต่เฉยมาเลยยังคงมาชินในเฉยมาเลยไอ้มาในตั้งนานเขาไปเล่นเยอะแต่ไม่รู้ที่ไหนตั้งนานเขาปูยิ่งเนี่ยรู้แบบที่ไหนตู้เย่เอาซาจ้าหน้าตาสุดเลยหน้ายาตาข้าท้าไปที่ไหนตัวหน้าตาสุดแบบจีตั้งนานเขามาหน้าตาสุดแบบเออหน้ายาตาเสียบอุ้งบงกับกองปานี่ละแสดงยังได้เฉยมาออกมาเสียมาอย่างตัวเว้ยเสียมาแบบว่าไม่ได้รู้สึกซาพัดเลยลุย ซาบะเรลูดีรามาจีตันนาคาเฮจีลาวตัวเหมือนปงนี่เราจีลาวปาเร่ยอมเลยตู้เย่ปาวนั่นท่าเพียงมาปาอะไรมาตีหัวเนาะเพราะว่าตันนาคาโซ่ละตันนาคาลูกจ้าไรจ้าเนี่ยยิ้มมาลูกแบบเบี้ยวมาเฉยเลยยิ้มมาลูกแบบเบี้ยวมาพี่ว่ายิ้มมาตันนาคาสุดเบี้ยวตัวเบี้ยวละเลยตันนาคาจะลงเนี่ยเบี้ยวยิ้มมาตันนาคาตันนาคาอะไรไม่ได้กูรังใจเดี๋ยวไม่ได้กูจีเน่จะใช้ส่วนดำไม่ได้เน่ใช้น้ำมาตัวเนี่ยคริสเชนลูกจ้าไม่ได้ตันนา
ตั้งแต่ข้าอย่างว่าไอ้ด้วยโอ้คุยยามาลุยอยู่เรียนแต่ตั้งแต่ข้าว่ามุ่งมั่นมาไม่ได้ไปช่วยกู้ใช้มาชีนี่จ้าเอาใช้เนาะกามอริอาลูกเล็กๆนู้นมาสอนนี่จ้าไอ้นู้นยามาตั้งแต่ข้าเนี่ยพัฒนาไปว่าบล็อกอีกจ้าลาจ้าเลยตั้งแต่ข้าเนี่ยยามาเอาชิมิลูกจ้าลูกพี่สกินเฮลิโอเบสิกเช่นกันมีชอบจ้าอามีอะไรสิตั้งแต่เจ๊เลยสิไหนเงี้ยตั้งแต่ยี่สิบเลยนี่เป็นนี่ตั้งแต่ข้าลูกได้เนี่ยวิดีโอก็จะนี่บ
อ่ะตอนเฮงงานเนี่ยมาพี่ลาได้ก็ใจงาตะนาคาเล่นสั่งไปไล่เนาะอะลุมอยู่เลยเป้พิดตาบ่เนาะเปียวอ่ะโหตะช้าနိုင်ငံတွေอ่ะကိုရီမြန်မာလူမျိုးတွေကိုစိတ်ဝင်စားလာတဲ့အနေထားမှာတနခါကြောက်လဲပါလာရှိတယ်တနခါကိုလဲစိတ်ဝင်စားပါရှင့်အဲ့တော့ကိုကမြန်မာဖြစ်တဲ့အတွက်ကိုမှာတခြားနိုင်ငံတွေကြောက်အာသာအများကြီးပဲလीဆိုတော့ဒီအပင်မြစ်ကိုလူတဲ့အရာတစ်ခုဘယ်နိုင်ငံမှမတော်ဘူးလက်ရှိတာမှမဟ
တခြားလူတွေတော့မသိဘူးကိုကတော့မြန်မာပြည်ကိုချစ်တယ်ကိုနယ်ဒေသကိုလည်းချစ်တယ်ဒါအရင်ဆိုရင်မင်းတို့အမတွေကအမြဲတမ်းနိုင်ငံခြားခွဲမင်းတို့ဘရောမသွားဘူးဆိုကိုမြန်မာပြည်မှာလဲလို့ပတ်လို့ဟိုမကုံနိုင်တဲ့နေရာတွေလည်းအများကြီးတဘာဝရှုကင်းနေလည်းအများကြီးရှိပြီးတော့တခြားနိုင်ငံလည်းမင်းတို့လုံးဝအချင်းမကြီးဘူးလုံးဝအချင်းမကြီးတာအဲဆိုမြန်မာပြည်ကိုလည်းအရန်ချစ်တယ်ပြီးတော့မြန်မာပြည်ဒီမှုတချံနဲ့ပတ်သက်လာတော့ဟိုတခြားနိုင်ငံတွေပေါ့ဒါမှမဟုတ်နာမည်တော့ထည့်မပြောတော့ပါဘူးเนาะဟိုကြည့်လိုက်ရင်ဒါငါတို့မြန်မာအရင်ကျေးမှုဆိုတာမြန်မာဗုဒ္ဓဘာသာရည်ကျေးမှုထုံးပြန်းနေစဉ်သက်လာတာ။အာဒါတင်းချံဆိုတာဒီလိုပဲတဏ္ဍခါဆိုတာကလည်းဟိုးရှိကေတဏ္ဍခါရဲ့အဓိက visit ထုတ်ပေါ်လာတဲ့အားလုံးမင်းတို့မသိဘူး။ဒါပေမဲ့မင်းတို့မြန်မာနိုင်ငံမှာတဏ္ဍခါပင်အများဆုံးစိုက်ကြတာ။ကြောက်ဘရောင်းလို့တောင်မိချီလာကြောက်ဘရောင်းမြင်းချံနောက်ပါရှိပါသေးတယ်အများကြီးဆိုတာဟိုတဏ္ဍခါလည်းဘလောက်ပဲဟိုမိထုကူမူရင်းတော့မမီဘူးဆိုလို့ပေါ့။ဒါပေမဲ့တို့လည်းအခုမတို့လည်းသိမှာပါအရှိဟိုမြမတနက်ခါကိုဒါတို့တနက်ခါဆိုပြီးလုံးနေကြရရှိရမတရားတော့တတ်နိုင်သလားဘယ်သူနဲ့ပဲစကားပြောဒါငါတို့တနက်ခါနေလို့စာပေတဲမှာလဲရှာကြည့်လို့ရတယ်ဂူဂယ်လဲခောက်ရှာကြည့်လို့ရတော့ဒါအမြဲတမ်းပြောအတော်မှမြမတနက်ခါမြမတကြံတခြားနိုင်ငံရဲ့အတော်မှမူရင်းမဖြစ်ဘူးဒါမယ်တဲ့အာမခံအဲဇလန်းထဲမှာကျတော့မဲဒင်းထွက်ကကျတော့မတရားမျိုးကနေကြောင်းတက်ပြီးပြန်လာတယ်ဆိုပေမဲ့ရိုးရိုးရင်ရင်ရှင်းရှင်းလင်းလင်းပဲဝတ်သေးတဲ့အနေထားပေါ့နော်ဒါပေမဲ့စကားပြောတာလေးကြတော့ဒါမျိုးရောက်သွားဖြစ်တဲ့တော့ဒီလိုပုံမှန်လေးပဲပြောတာပေါ့ဒီနေ့ကအရန်ကြီးအခက်ခဲကြီးတော့သိမရှိဘူးခုနကပြောသလိုအကန့်ဖိုးလေးပဲရှိတာပေါ့နော်နောက်ပြီးတော့မင်းတို့ကလည်းနေသူလေးနေသူလို့တော့ပြောလို့မရဘူးရွာသူတွေရွာသူတွေဖြစ်တဲ့တော့ထမင်ရတော့အမြဲတမ်းအခုတည်းကဝတ်နေတော့မယ်အဲထမင်ရတော့ဝတ်နေတော့မင်းတို့ကတော့ထူးခြားကြတော့မရှိဘူးပေါ့နော်ဒါပေမဲ့ဇလန်းထဲမှာကကြတော့တကယ်မြမရင်ကျေမှုလုံးဝဖော်ထူးထားတာဒီဘက်ခင်မှာလည်းဒီလိုဇလန်းကဒီလိုဇလန်းနဲ့လည်းပြောရရင်ဟိုမင်းဒီကြီးကြဲကြဲပြောမယ်ဆိုဒီဇလန်းကိုဒီဇလန်းကိုလည်းဟိုပေါက်နိုင်နေဆိုတော့ဒီမြမရင်ကျေမှုကိုလုံးဝဟိုအဓိကကဟိုဖော်ထူးထားတာပါတော့ပြောရရင်ဟုတ်အဲဒီဇလန်းလေးထဲမှာမြမလူမျိုးရဲ့ရင်ကျေမှုထုံးတမ်းဒလေးတွေချစ်စရာကောင်းတဲ့အသွေးမြေအပြောဆိုတွေမြမမုတ်လေးတွေပြီးတော့ရိုးရပွဲလေးတွေဒါလေးတွေကိုလည်းဟိုအများစုမြင်တွေ့ရမှာဖြစ်တဲ့အတွက်အားလုံးပဲအားပေးကြပါအောင်လို့ကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ် ABX Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီးတင်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်